ဒီတဲ့နှမရရှိတဲ့ဝိညာဉ်ဆိုင်ရာဆရာတွေ့ရရှိတော်တဲ့သင်ခန်းစာနှစ်ချက်လောက်ပေါ့နော်အဲ့ဒါလေးဖော်ပြပေးပါတယ်။ပထမတစ်ချက်ကတော့ကျွန်တော်အနေနဲ့ရရှိတဲ့ဝိညာဉ်ဆိုင်ရာတစ်ခုကပထမတစ်ချက်ကတော့တီတူဩဝါဒစာကိုကျွန်တော်အနေနဲ့ရှင်းရှင်းလင်းလင်းနဲ့ကျွန်တော်ရဲ့အမှုတော်ဆောင်ခြင်းအသက်တာနဲ့မိမိရဲ့တူဒီပတ်စနယ် devotion life အဲ့ဒီအရာမှာတော်တော်လေးခွန်အားရစေတယ်ဟိုမှုတော်ဆောင်ခြင်းပုံမှာတချို့တချို့တော့မရှင်းလင်းတဲ့အရာတွေအပေါ်မှာလည်းပဲဒီတီတူဩရာစာလေ့လာခြင်းအပြင်အများကြီးခွန်အားတက်စေပါတယ်ဆက်လက်ပြီးတော့လှုပ်ဆောင်ရမယ့်အရာတွေအပေါ်မှာလည်းခွန်အားဖြစ်စေတယ်ဆိုတဲ့အရာကိုဒါပထမတစ်ချက်ရရှိပါတယ် The first lesson that he received from the trainee is Titus, and that really inspired him a lot in his ministry that he's doing, and that will be keep his future life more and more encouraged to work with the Lord. Okay. Holy Spirit, so that Eddie Gonsin, oh, my boy. အဲ့ဒီတန်ရှင်သောဝိညာဉ်တော်ကိုသူကအခန်းလေးတွေခွဲပြီးတော့မှတင်ကြားခြင်းအပေါ်မှာဒီဝိညာဉ်တန်ရှင်သောဝိညာဉ်တော်နဲ့ဆိုင်တဲ့အရာကလည်းပဲဒါကျွန်တော်တို့ယုံကြည်သူတာသမီတိုင်းနဲ့တယောက်ချင်းစီရဲ့အသက်တာမှာတကယ်အရေးကြီးတဲ့အရာဖြစ်တဲ့အတွက်ကြောင့်အဲ့ဒီတန်ရှင်သောဝိညာဉ်တော်အကြောင်းကိုလည်းပဲ တဲ့ဝင်ဝင်ငကူကလည်းပဲအရင်ကလည်းပဲမတိဘူးတော့မဟုတ်ဘူးတိတယ်ယုံကြည်တယ်လက်ခံတယ်အာကိုတယ်အခုမှလည်းပဲဒီဆိုမတင်တန်းဒီမှာလာတက်တဲ့ခါမှာအဲ့တန်ရှင်သောဝိညာဉ်တော်ကိုအတိကထားပြီးတော့တစ်ချိန်တင်ပေးတဲ့အတွက်ကြောင့်အဲ့ဒီအရာမှလည်းအများကြီးဟိုကိုယ့်ရဲ့အမှုတော်ဆောင်ခြင်းကိုယ့်ရဲ့မိသားစုကိုယ့်ရဲ့တူဦးတယောက်ချင်းရဲ့ဝိညာဉ်ရေးမှာအများကြီးဒီ The second one is that we had the section for learning about Holy Spirit. That lecture section makes a really, really have a deeper understanding on the Holy Spirit, and that really keeps him inspired not only in his life but also in his family and his church and his ministry life. So these are the two things that he inspired from the training. Thank you very much. Jesus, my dear.